ကျွန်တော်ဒီနေ့ရှင်းပြပေးခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့စိတ်ကန်းကတ်တဲ့အခါမျိုးတွေမှာကျွန်တော်တို့ဘယ်လိုပြင်ဆင်ရမလဲနောက်ကန်းကတ်လို့ရှိရင်ကျွန်တော်တို့ဘာကြီးဆောင်ရွှေရည်လိုရမလဲဆိုတော့ကျွန်တော်ရှင်းပြပေးခြင်းဖြစ်ပါတယ်အခုဒီမှာတော့ကျွန်တော်အိန္ဒိယစိတ်ကန်းမှာဒီဟာစီယာပို့ပေါ့နော်အိန္ဒိယနိုင်ငံဟာစီယာစိတ်ကန်းမှာကပ်ပလုတ်တွေပိုင်လို့ကျွန်တော်ဒီ
Send your family.
3 meter forward. Let's go, let's go. 3 meter forward. So we got 3 meter forward. Adios. Sala. Ni ada ni shot. Shot dah. Dia ni mai shot dia. Slack. Ni shot shot. Shot. Sala sala. Yeah, you mean he be like me my motor with time chapter. Yeah, he be like me my motor. La la la. Go la la la. Come on, come on, come on.
Give it up.
Okay. This one, this.
ကျွန်တော်ကဒီရှိုးကမ်းဝေးပေါ့နော်ဒီစိတ်ကမ်းရှိုးကမ်းဝေးလာတယ်ရှိုးကမ်းဝေးလေးအားလုံးချပြပါပြီအပေါ်လည်းကျွန်တော်ရပို့လုပ်ပြီးပါပြီပေါ့နော်3D auto makers ပြီးပါပြီတက်ဖို့လည်းပြီးရပြီးတော့အေးဒါဆိုရင်ကျွန်တော်တို့တန်းကတ်ထားပြီးပါပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့စိတ်ကမ်းလေးမှာတန်းကတ်လို့ရှိရင်လိုပြင်းဆင်ရမယ်ဆိုတာကိုကျွန်တော်ရှင်းပြပေးခြင်းဖြစ်ပါတယ်ဥတီမာဆိုရှ